မင်္ဂလာပါခင်ဗျာကျွန်တော်နာမည်သူရရွှေဖြစ်ပါတယ်ခင်ဗျာကျွန်တော်အခုရှင်းပြမယ့်အကြောင်းအရာလေးက business plan ရေးဆွဲနည်းဖြစ်ပါတယ် business plan တစ်ခုဘယ်လိုရေးဆွဲမလဲဆိုတာကိုရှင်းပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့ business plan တစ်ခုမရေးဆွဲခင်မှာအရင်သိထားသင့်တာကဟိုကျွန်တော် inside အတွက် business plan ရေးဆွဲမှာလား outside အတွက် business plan ရေးဆွဲမှာလားဒီ inside ကတော့ကျွန်တော်လုပ်ငန်းထဲမှာလည်ပတ်ဖို့အတွက်လည်းပဲနေရင်လှုပ်ဆောင်ရမယ်လှုပ်ဆောင်ချက်တွေကိုရေးဆွဲထားတာဖြစ်ပြီးတော့ outside ကတော့ကျွန်တော်တို့ investor လို့ပြောတဲ့ယင်းနီးမြုံနယ်မှုလှုပ်ချင်တဲ့သူတွေပြီးတော့ banker လို့ပြောတဲ့ဒီ bank လုပ်ငန်းရှင်တွေကကျွန်တော်တို့လုပ်ငန်းထဲမှာဝင်ရောက်ပါလာဖို့အတွက်ကျွန်တော်တို့ကရေးဆွဲထားတဲ့ business plan ကိုကျတော့ဒီ outside အတွက်ရေးဆွဲထားတဲ့ business plan လို့ခေါ်ပါတယ်ဟုတ်ကဲ့ကျွန်တော်အခု business plan တစ်ခုကိုမရေးဆွဲခင်မှာ business plan တစ်ခုကဘာကြောင့်ရှိတင်လာလဲလို့မေးရင်စေကူအိုင်ဒီယာနေပေါ်လာတဲ့လုပ်ငန်းတစ်ခုဟာပလန်တစ်ခုမရေးဆွဲလိုက်ဘူးဆိုလို့ရှိရင်ဗမာရင်ပြီးသွားနိုင်တယ်ဆိုတော့ဟိုစေကူရင်တတလေးတစ်ခုနဲ့ပဲပြီးဆုံးသွားနိုင်ပါတယ်ဒါကြောင့်မလို့ကျွန်တော်ကြိုက်တဲ့ဒီစကားလေးတွေကျွန်တော်ဒီထဲမှာရေးထားပါတယ် A goal without a plan is just a wish ပလန်မရှိဘဲနဲ့ရည်မှန်းချက်တစ်ခုရှိနေပြီဆိုလို့ရှိရင်တော့အဲ့ဒါစေကူရင်တတခုပဲဖြစ်ပါလိမ့်မယ်ဟုတ်ကဲ့ကျွန်တော်အခု business plan ရေးဆွဲပုံရေးဆွဲနည်းကိုဆက်လက်ရှင်းပြသွားမှာဖြစ်ပါတယ်ပထမဦးစွာကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှိရင် business plan တစ်ခုကိုစရေးပြီးဆိုရင်ကျွန်တော်တို့ဒီမှာ business company ပေါ့ကျွန်တော်တို့ company ရဲ့ name အရင်ဆုံးစပြီးထားရမယ်ကျွန်တော်အခုဒီမှာကျွန်တော်ရဲ့ idea လေးတစ်ခုနဲ့ biz proof ဆိုပြီးတော့ကျွန်တော်နာမည်လေးတစ်ခုပေးထားပါတယ် business ကိုတူကောက်ရတာ proof ဆိုတာက improve ကိုကျွန်တော်နှစ်ခုပေါင်းပြီးရေးထားတာဖြစ်ပါတယ် biz proof စီးပွားရေးလုပ်ငန်းများကိုဖွံ့ဖြိုးတိုးတက်အောင်တိုးတက်မြင့်မားသွားအောင်ဆောင်ရွက်ပေးမဲ့လုပ်ငန်းဆိုပြီးတော့ကျွန်တော်ဒီကိုရည်ရွယ်ချက်နဲ့ရေးထားတာဖြစ်ပါတယ်ဟုတ်ပြီဒီဘက်တစ်ဖက်မှာเนาะစဝိုင်းပုံစံလေးနဲ့ကျွန်တော် logo လေးလုပ်ပြထားပါတယ်အဲ့ biz proof လေးကိုပဲ logo ပုံစံလေးနဲ့เนาะ we will improve your business ဆိုတဲ့ပုံစံလေးရေးပြထားပါတယ်အမီအဲ့တော့ဒါ logo လေးနဲ့နာမည်လေးနဲ့ပြီးသွားလို့ရှိရင်ကျွန်တော်တို့ဘာရှိရမလဲဆိုလို့ရှိရင်အဲဖြစ်နိုင်ရင်ပေါ့ motto လေးတစ်ခု motto ဆိုဆောင်းပုံလေးနော်ဒီမှာတော့ကျွန်တော်ဘာဆောင်းပုံလေးရေးထားလဲဆိုတော့ we are your third eye and hand ကျွန်တော်တို့ကသင်ရဲ့တတိယမျက်လုံးတတိယလက်ဖြစ်ပါတယ်ဆိုပြီးကျွန်တော်ရေးထားပါတယ်ဒီ business name company name လေးကျွန်တော်ရေးပြီးသွားရင်ကျွန်တော်တို့ဘာရှိရမလဲဆိုရင်ဘာလဲအဓိကဒီကုမ္ပဏီကအဓိကလုပ်နေတဲ့ headline အဓိကပင်မကြော်ရိုးကြီးကဘာလဲ။အဲဒါကိုကျွန်တော်တို့ဆက်ပြီးတော့ business plan နံပါတ်2မှာရေးဆွဲရမှာဖြစ်ပါတယ်။နော်ချရေးလိုက်ရမယ်စဉ်းစားထားရမယ်ဟုတ်ပြီ။ကျွန်တော်တို့ဘာဒီမှာအခုကျွန်တော်ရဲ့ဒီလုပ်ငန်းမှာဆိုရင်ဘာရေးထားလဲဆိုရင် improve your business with our service or business knowledge improve လုပ်လိုက်ပါ your business သင်ရဲ့စီးပွားရေးလုပ်ငန်းကို improve လုပ်လိုက်ပါနော်တိုးတက်မြင့်မားအောင်လုပ်လိုက်ပါကျွန်တော်တို့ရဲ့စီဝိုင်းအသိပညာ knowledge ကပေးလာမဲ့ဝန်ဆောင်မှုတွေနဲ့သင်ရဲ့လုပ်ငန်းကိုမြင့်တင်လိုက်ပါဆိုပြီးတော့ကျွန်တော်တို့ဒီမှာဒီ headline တွေတိစောက်ရပါတယ်ဆိုရှင်ကျွန်တော်လုပ်ငန်းဟာလုပ်ငန်းတိုင်းလုပ်ငန်းတိုင်းစီဝိုင်းလုပ်ငန်းတစ်ခုဖြစ်လာပြီဆိုလို့ရှိရင်တေးကြတာတစ်ခုကတော့ဟိုတစ်ဖက်ဒီ customer ရဲ့ problem တွေကိုဖြေရှင်းပေးနေတာဖြစ်ပါတယ်တနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်တို့ရဲ့ဒီဘဝထဲမှာကျွန်တော်တို့ရဲ့ value တွေကိုချက်သွင်းပေးရမှာဟုတ်ပြီအဲ့တော့ problem လေးတွေရှိလာမယ် problem လေးတွေရှိလာပြီဆိုရင်ဒီ problem လေးတွေကိုကျွန်တော်တို့ကဖြေရှင်းရမှာဖြစ်တယ်ဒါပေမဲ့ကျွန်တော်ဒီ business plan ဆွဲတဲ့အခါမှာကျွန်တော်တို့နဲ့သက်ဆိုင်တဲ့ problem တွေကိုပဲစဉ်းစားရမယ်နောက်ပြီးတော့လဲ what solving လို့ပြောထားတယ်တကယ်ကိုပဲဖြေရှင်းဖို့ထိုက်တန်တဲ့ problem တွေဖြစ်ရမယ်ပေါ့နော်ဟုတ်ဒီကျွန်တော်လုပ်ငန်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဘယ် problem တွေကိုဦးတည်ထားလဲကျွန်တော်လုပ်ငန်းကပေါ့နံပါတ်1 the fact your business is not thriving as much as you think သင်ထင်သလားသင်ရဲ့လုပ်ငန်းဟာဖြစ်ထွန်းအောင်မြင်မှုမရှိဘူးလို့ထင်နေပြီဆိုရင်အဲဒါပြဿနာတစ်ခုဖြစ်သွားပြီကျွန်တော်တို့လုပ်ငန်းကုမ္ပဏီနဲ့ချိန်နိုင်ပါတယ်ကျွန်တော်တို့နဲ့ပူးပေါင်းပြီးဆောင်ရွက်နိုင်ပါတယ်အပြေရှားနိုင်ပါတယ်ဟုတ်ပြီနောက်တစ်ချက် the fact that your employees keep quitting သင်ရဲ့ဒီအလုပ်သမားတွေဟာဝန်ထမ်းတွေဟာထွက်ပြီးထွက်နေတယ် and ပြီးတော့ they are not getting on with each other ပြီးတော့တယောက်နဲ့တယောက်နဲ့လည်းဟိုပေါင်းစပ်ဆက်ဆံရေးအဆင်ပြေမှုမရှိဘူးဖြစ်နေတယ်။အဲဒီလိုပြဿနာတွေရှိလာပြီဆိုလို့ရှင်လေလုပ်ငန်းကဘလို့မှလည်ပတ်ရအဆင်ပြေမှာမဟုတ်ပါဘူး။ဒီခါမှာလည်းကျွန်တော်တို့ကုမ္ပဏီနဲ့ဆက်သွယ်ပြီးတော့လူတွေဆောင်ရွက်နိုင်မလဲဆိုပြီးတော့ကျွန်တော်တို့ကိုကန့်လန့်နိုင်ပါတယ်။အမီနောက်တစ်ခုဘာ problem လဲကျွန်တော်တို့ဖြေရှင်းသွားမယ်ဆိုတော့ the fact that profits are not
all time low an all time low အချိန်ပြည့်ပါဖြစ်နေလဲကြီးလဲလို့ရှိရင် profits ကနေနေပြောမယ်ဆိုရင်ဟိုအမြတ်ကအဲ့လောက်ကြီးမရဘူးနည်းနည်းပဲဖြစ်နေတယ် and I mean you can find out the weak point ပြီးတော့လဲဘာကြောင့်ဒီလိုမျိုးအမြတ်နည်းနေတာလဲဆိုရဲဟိုအားနေချက်ကိုပေါ့နော်တခြားလို့လဲမတွေ့ဘူးဖြစ်နေတယ်ဆိုလို့ရှိရင်လဲဒါကျွန်တော်တို့ကဒီပြဿနာကိုဖြေရှင်းပြီးသွားမှာဖြစ်ပါတယ်အမီပြီးတော့ uncertainty about your business future because of too many competitors အရန်ကိုပြိုင်ဆိုင်မှုတွေများနေတဲ့ဒီကမ္ဘာကြီးမှာပြိုင်ဆိုင်သူတွေကလည်းတအားကိုများလာတယ်ပြိုင်ဆိုင်မှုကလည်းပြင်းလာတယ်ဒါကြောင့်ဟိုကျွန်တော်တို့ရဲ့အနာဂတ်ကျွန်တော်တို့ရဲ့စီးပွားရေးလုပ်ငန်းအနာဂတ်ဟာမတည်မချာမရေမရာဖြစ်နေပြီဆိုလို့ရှိရင်ဒီပြဿနာတွေကျွန်တော်တို့ဖြေရှင်းပြီးမှဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုကျွန်တော်တို့ the fact that your employees don't have enough business knowledge for your business ကြည့်လိုက်တော့လုပ်ငန်းဒီဝန်ထမ်းတွေတော့ခန့်ထားတယ်ဒါပေမဲ့ကိုယ့်ရဲ့လုပ်ငန်းထဲမှာအလုံးလုံးနေတဲ့ပုံစံကိုကြည့်လိုက်တော့ထားရှိရမယ်သူတို့အုံနောက်ထဲမှာရှိနေရမယ် business နဲ့သက်ဆိုင်တဲ့ knowledge တွေဟာမပြည့်ဝမလုံလောက်ဘူးဖြစ်နေတဲ့အတွက်ကြောင့်မလို့အလုံးလုံးပုံတွေဟာပြောမစင်မထီရောက်ဘူးဖြစ်နေတယ်ပေါ့နော်ဒီလိုမျိုးကိုယ်ကခံစားနေရတယ်ဆိုလို့ရှိရင်လည်းဒါကျွန်တော်တို့ ਨੇ ဆက်သွယ်ပြီးတော့ဖြေရှင်းနိုင်ပါတယ်ဟုတ်ပြီနောက်တစ်ခုကျွန်တော်တို့ဆက်ကြည့်မယ်ဆိုလို့ရှိရင် bad communication within your business rank hierarchy and not in harmony နော်ပြောမစင်ဒီအထက်အောက်ပေါ့နော်လုပ်ငန်းမှာအထက်အောက်ရှိတယ်ယာရုမြင့်တဲ့သူယာရုနေတဲ့သူအထက်အောက်အနေမြင့်ရှိတယ်ဒီမှာသူတို့ဘာဖြစ်နေလဲဆို communication လုပ်တဲ့အခါမှာညံ့ဖျင်းနေတယ်ပေါ့နော်အပေါ်ကလူကလည်းအောက်ကလူကိုပြစ်တင်အောက်ကလူကလည်းအပေါ်ကလူကိုပြစ်တင်ဒီလိုနဲ့ communication တယောက်တယောက်နဲ့ဆက်သွယ်ပြောဆိုခြင်းတွေမလုပ်ချင်တော့ဘူးပြီးတော့ဟိုဒီ harmony ကြကြလေးလုပ်တယ်ကိုမလုပ်နိုင်တော့ဘူးအဲဒါမျိုးလေးတွေဖြစ်တယ်ဖြစ်နေရဲဆိုလို့ရှိရင်လည်းကျွန်တော်တို့ဒီကုမ္ပဏီကဒါဒီလိုပြဿနာမျိုးတွေဖြေရှင်းပေးมาဖြစ်ပါတယ် needing new techniques you in your business တဲ့စီးပွားရေးလုပ်ငန်းထဲမှာတဲ့ needing new techniques နီးနာအသစ်တွေလုပ်ွက်အသစ်ကလေးတွေကိုဟိုလိုအပ်နေတယ်လိုချင်ပါတယ်ဆိုလို့ရှိရင်လည်းဒါကျွန်တော်တို့ကဒီပြဿနာတွေကိုဖြေရှင်းပေးသွားมาဖြစ်ပါတယ်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ဒီကုမ္ပဏီကနေပြီးတော့ကျွန်တော်တို့အာရုံစိုက်ထားတဲ့ဟိုပြဿနာတွေပေါ့လေလုပ်ငန်းတစ်ခုမှာရှိနေတဲ့ပြဿနာတွေပေါ်မှာကျွန်တော်တို့ကဖြေရှင်းပေးသွားမယ့်အရာလေးတွေဖြစ်ပါတယ်။ဘယ်လိုဖြေရှင်းပေးမလဲပေါ့။အဲကျွန်တော်တို့ကဖြေရှင်းပုံဖြေရှင်းနည်းလေးကိုကြည့်မယ်။ and at your company or at your company เนาะ။သင်တို့ရဲ့ကုမ္ပဏီမှာပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့ကုမ္ပဏီမှာပဲဖြစ်ဖြစ်ကျွန်တော်တို့လုပ်ပေးမယ်ဒီလုပ်ကိုเนาะကြိုက်တဲ့နေရာကျွန်တော်တို့ခေါ်ရင်လည်းလိုက်ပါမယ်။ကျွန်တော်တို့စီမှာပဲလာပြီးတော့ဟိုဓာတ်တွေကိုဆောင်ရွက်ချင်ပါတယ်ဆိုရင်လည်းကျွန်တော်တို့ကကြိုးဆိုနေမှာဖြစ်ပါတယ်။ဟုတ်ပြီ။နံပါတ်1ကျွန်တော်တို့ဘာလုပ်ပြီးလဲကျွန်တော်တို့ဖြည့်ရှင်းချက်တွေကဘာလဲ we lecture your employees about needed business knowledge and motivate them to work more efficiently we lecture ကျွန်တော်ကဟောပြောလေ့ကျင့်သင်ကြားပို့ချပေးမယ်နော်သင်ရဲ့ဒီဝန်ထမ်းတွေကိုပေါ့ဘာနဲ့ပတ်သက်ပြီးတော့လဲဆိုတော့လိုအပ်တဲ့စီးပွားရေးအသိဉာဏ်ဗဟုသုတတွေဘယ်ဘာအတွက်ပဲလိုမှာလဲဆိုဒီလုပ်ငန်းအတွက်ဒီလုပ်ငန်းမှာရှိနေတဲ့ရည်မှန်းချက်အတွက်လိုအပ်နေတဲ့ business knowledge တွေပေါ့ဒါတွေနောက်မျိုးကဘာလို့လဲဆိုသူတို့တွေကိုဟိုစွမ်းဆောင်ရည်ပြပြဝဝပို့ပြီးစွမ်းဆောင်ရည်ရှိရှိအလုပ်လုပ်အောင်လဲသူတို့ကိုကျွန်တော်တို့ကစိတ်တလေးတွေခွန်အားလေးတွေမြှင့်တင်ပေးသွားမှာဖြစ်ပါတယ်။နော်ဒါကျွန်တော်တို့လုပ်ပြီးမယ်ကျွန်တော်တို့ရဲ့ဖြည့်ရှင်းချက်ဖြစ်တယ်။အဲပြီးသွားလို့ရှိရင်ကျွန်တော်ဘာလို့လဲဆိုတော့ we make your employees all together go to your business mission in unison ကျွန်တော်တို့ကဒီသင်တို့ရဲ့ဒီဝန်ထမ်းတွေကိုစုစုပေါင်းပေါင်းစုစုစည်းစည်းလေးနဲ့နော်လုပ်ငန်းရဲ့တင့်လုပ်ငန်းရဲ့ဒီ business mission လို့ပြောတဲ့ရည်မှန်းချက်ပန်းနိုင်ကိုပေါ့နော်တပြိုင်တည်းနော်ညီညာလေးချီတက်ဖို့အတွက်ကျွန်တော်တို့ကဆောင်ရွက်ပေးသွားမှာဖြစ်ပါတယ်နော်နောက်တစ်ရင်ဘာဖြစ်နေမလဲဆိုဒီဝန်ထမ်းတွေကတယောက်တစ်မျိုးစီအာသူလှုပ်ချင်အောင်ဒီကိုလှုပ်ချင်အောင်ကိုယ့်ရဲ့စွမ်းစားကိုပြဖို့တဲ့ဗရာဏဒါကိုဟူတီဗီလုပ်တဲ့ခါမှာတစ်ခါတည်းရမှာရည်မှန်းချက်ကိုမရောက်ဘဲနဲ့ဖြစ်နေတတယ်ဟိုဘလုံးပွဲမှာဆိုလို့ရှိရင်တယောက်တည်းကပဲစွမ်းပြနေပြီးတော့လုံးနဲ့ချလဲလိုက်ပြီးတော့ရည်မှန်းချက်ပန်းနိုင်တစ်ခုကိုမရောက်နိုင်တာမျိုးဂိုးမသွင်းနိုင်တာမျိုးဖြစ်နေတတ်တာပေါ့နော်ဟုတ်ကဲ့နောက်တစ်ခုကျွန်တော်ကဘာလို့ပြီးသေးလဲဆိုတော့ we explain to your employees clearly เนี่ยသင်ရဲ့ဒီဝန်ထမ်းတွေကိုကျွန်တော်ကရှင်းရှင်းလင်းလင်းရှင်းပြมาဖြစ်တယ် why the business doesn't succeed in now ဘာကြောင့်ခုထိမအောင်မြင်ရသေးတာလဲဆိုတော့ကိုဟိုတာမန်အတိပုံစံမျိုးမဟုတ်ပဲねရင်ထဲကိုရောက်သွားတဲ့အထိကျွန်တော်ကရှင်းရှင်းလင်းလင်းလေးရှင်းပြပေးသွားมาဖြစ်ပါတယ်အပြီးသွားပြီကျွန်တော်နောက်ထပ်ဗားရီဖြည့်ရှင်းချက်တွေလုပ်ပြီးလဲဆိုတော့ we help you with finance အမီဒါကျွန်တော်တို့ကဒီလုပ်ငန်းရှင်တွေကိုကူညီပေးတယ်ငွေကြေးခန်းကဏ္ဍနောက်ပြီးတော့လူသားရင်းမြစ်ခန်းကဏ္ဍ
စီးပွားရေးနဲ့ပတ်သက်တဲ့အကြမ်းဉာဏ်ပြီးွားလို့ရှိရင်သူတို့တွေဆက်ပြီးတော့ခိုင်ခိုင်မာမာထိန်းချုပ်ထားရမယ်အဓိက key points နေရာလေးတွေလည်းကျွန်တော်တို့ကထောက်ပြပြောဆိုရင်းနဲ့အဲဒါကျွန်တော်တို့သူတို့တွေကိုဖြည့်ရှင်းပေးမယ်အပိုင်းလေးတွေဖြစ်ပါတယ်ဟုတ်ကဲ့အဲတကယ်ဆိုရင်ကျွန်တော်ကဒီခန်းကဏ္ဍမှာ our solution ဆိုတဲ့ကျွန်တော်တို့ရဲ့ဖြည့်ရှင်းတဲ့နေရာမှာကျွန်တော်အဓိကပြောချင်တာ we are you are external force ပြင်ပကအခွန်အားတစ်ခုဖြစ်တယ်နော်ကျွန်တော်တို့ကတင်းရဲ့ပြင်ပခွန်အားတစ်ခုဖြစ်တယ် for your business future တင်းရဲ့စီးပွားရေးအနာဂတ်တွေပြင်ပရဲ့ကလာတဲ့ခွန်အားတစ်ခုဖြစ်တယ်ဒါပဲကျွန်တော်အဓိကကျွန်တော်တို့ our solution လုပ်နေတဲ့အပိုင်းအားဒါပဲဖြစ်ပါတယ်နောက်ကျွန်တော် target market ပေါ့ target market ဆိုတော့လုပ်ငန်းကဘယ်ကို market ကျွန်တော်တို့ရဲ့ဒီ target ကဘယ်ကိုချိန်ထားလဲပေါ့ဈေးကွက်ကဘယ်ကိုချိန်ထားတဲ့ဈေးကွက်လုပ်ထားလဲဘယ်သူတွေကိုချိန်ထားတာလဲနော် target market ကဘာလဲအဲ့ဒီအားနဲ့ပတ်သက်ပြီးကျွန်တော်တို့ဒီမှာ small business လို့ပြောနေတဲ့ဒီစီးပွားရေးလုပ်ငန်းရှင်သေးလေးတွေကိုကျွန်တော်တို့ရည်ရွယ်တယ်နော်လုပ်ငန်းငယ်လေးတွေပေါ့နောက်ပြီး business which want to thrive more than current situation အလရှိချင်းနေချက်ပို့ပြီးတော့ဖြစ်ထွန်းအောင်မြင်ခြင်းပါတယ်ဆိုတော့လုပ်ငန်းတွေကိုလည်းကျွန်တော်တို့ကချိန်ရွယ်ထားပါတယ်နော်နောက်တစ်ခု business which can get any further forward နောက်ထပ်ဟိုရှေ့ဆက်တက်လို့မရတော့ဘူးပြောမယ်ဆိုရင်ရက်တန့်နေတယ်ပေါ့ဒီနေရာမှာပဲရက်တန့်နေတယ်ဆိုတော့လုပ်ငန်းတွေအဲဒီလိုလုပ်ငန်းတွေကိုလည်းကျွန်တော်တို့က target ထားတာပါဖြစ်ပါတယ်เนาะ target market နဲ့သူတို့ကိုလည်းကျွန်တော်တို့စီးရင်တွင်းထားပါတယ်နောက်တစ်ခု business which can make their employees unite and grow through စီးပွားရေးလုပ်ငန်းတွေဘယ်လိုစီးပွားရေးလုပ်ငန်းတွေကိုလည်းကျွန်တော်တို့က target ထားလဲဆိုတော့သူတို့ရဲ့ဒီဝန်ထမ်းတွေကိုစုစုစည်းစည်းလေးနဲ့ညီညီညာညာလေးနဲ့ဖွံ့ဖြိုးတိုးတက်တဲ့ဟိုစီးပွားရေးလုပ်ငန်းစီကိုချီတက်သွားတာမျိုးမလုပ်နိုင်ပါဘူးဆိုတော့ပြောမယ်ရှင်ဝန်ထမ်းကြီးအပိုင်းမှာအရန်ကိုအားနည်းနေတဲ့စီးပွားရေးလုပ်ငန်းရှင်တွေကိုလည်းကျွန်တော်ကဟို target market ထဲမှာထည့်ထားပါတယ်။နောက်ပြီး self employed ကိုလည်းကိုယ့်အကူကိုထူကိုထစီးပွားရေးတပိုင်းတစ်နိုင်ဆောင်ရွက်နေတဲ့လူတွေကိုလည်းကျွန်တော်တို့ကအဓိကထားတယ်။ပြီးတော့ people who are interested in business or want to study စီးပွားရေးလုပ်ငန်းကိုစိတ်ဝင်စားတယ်ပြီးွားလို့ရှိရင်ဟိုစီးပွားရေးပညာရည်တွေကိုလေ့လာခြင်းပါတယ်ဆိုတဲ့သူတွေကိုလည်းကျွန်တော်တို့က target market အနေနဲ့စီးရင်သွင်းထားတာ။ဟုတ်ပြီ။ကျွန်တော်တို့လုပ်ငန်းကနောက်တစ်ချက်ဆက်ကြည့်မယ်ဆိုရင် competitive landscape အဲကျွန်တော်တို့ကဒီလုပ်ငန်းမှာဒီရှင်ပြိုင်မှုတွေရှိလာတဲ့ကြောင့်ကျွန်တော်တို့နဲ့လုပ်ငန်းတူတွေရှိမယ်ဒါကိုကျွန်တော်ဒီမှာ company ABCD ဆိုပြီးတော့ကျွန်တော်တို့ရဲ့ပြိုင်ဘက်တွေကိုကျွန်တော်ကရေးပြထားတယ်အဲအခုဒီသူတို့တွေနဲ့ကျွန်တော်တို့နဲ့ရှင်လိုက်ရင်ကျွန်တော်တို့ဘက်ကဘာသာလဲဥပမာ company A နဲ့ရှင်လိုက်ရင်ကျွန်တော်တို့ဘက်ကဘာသာလဲဆိုတော့အဲကျွန်တော်တို့ဟိုမြင်ဝင်းလေးတစ်ခုပေါ့နော်ကျွန်တော်တို့ပုံဖော်ထားရမှာဖြစ်ပါတယ်အဲ company B နဲ့ရောရှင်လိုက်ရင်ဘယ်ဘက်မှာကျွန်တော်တို့ကအားသာလဲအနာဒီဘက်မှာကျွန်တော်ရေးထားတာဖြစ်ပါတယ်။ဟုတ်ပြီ။ကျွန်တော်တို့ company A နဲ့ရှင်းလိုက်မယ်ဆိုရင်ကျွန်တော်တို့လုပ်ငန်းက more time and low price အချိန်ပိုပေးတယ်ပြီးတော့ဈေးနှုန်းနည်းနည်းလေးနဲ့ဆောင်ရွက်ပေးနေတယ်။နောက် company B နဲ့ရှင်းလိုက်မယ်ဆိုရင်ကျွန်တော်ကဘယ်ဘက်မှာအားသာလဲဆိုလို့ရှိရင်အဲကျွန်တော်တို့ lecture ပေးပြီးွားရင်ကျွန်တော်တို့ကဟောပြောပို့ချမှုတွေလုပ်ပြီးွားရင်ဝန်ထမ်းတွေကပို့ပြီးတော့စစ်တဲ့ခွန်အားတွေပို့ရတယ်။ company B ကသွားပေးလိုက်လို့ရှိရင်ကျွန်တော်တို့လောက်သူတို့ဝန်ထမ်းတွေကခွန်အားမဖြစ်သွားဘူး။နော်နောက်ပြီးတော့တက်ကြွမှုတွေမဖြစ်သွားဘူးအတိညာဉ်ပို့ပြီးအဲ့လောက်မရအောင်ကျွန်တော်တို့ ਨੇ အဲဒီတွေ့ဆုံပြီးတော့မှကျွန်တော်တို့ lecture ကိုနားထောင်ပြီးတော့မှသူကပို့ပြီးတော့ motivate ဖြစ်တယ်ပေါ့နော်ဒါမျိုးဒါကျွန်တော်တို့က company B နဲ့ရှင်းလိုက်အားသာတဲ့အချက်ပေါ့ company C နဲ့ရှင်းမယ်ဆိုရင်ကျွန်တော်တို့ကအားသာလဲ able to explain from all points of view အပြောမယ်ဆိုရင် shoot out ဘောင်းစုံငါနေပြီးတော့ကျွန်တော်တို့ကရှင်းပြနိုင်စွမ်းရှိတယ် shoot out ဘောင်းစုံပေါ့ဘောင်းစုံကနေကိုရှင်းပြနိုင်တာပါဘယ်အခန်းဘယ်ဂါနာဘယ်နေရာလေးကနေပြီးတော့ဘယ်မှမကြံ့အောင်ကျွန်တော်တို့ကအဲ့ခန္ဓာဘောင်းစုံကနေရှင်းပြနိုင်တဲ့ဆိုရင်ကျွန်တော်တို့မှရှိနေတယ်ဒါ company C ကိုကျွန်တော်တို့ကရှင်းပြနိုင်တဲ့ချက်ဖြစ်တယ် company D မှာကြည့်မယ်ဆိုလို့ရှိရင်တော့ company D မှာကျွန်တော်တို့ကဘာတာနေလဲဆိုတော့ကျွန်တော်တို့ရဲ့စီးပွားရေးအသိဉာဏ်ဘူးသူတာနဲ့အတွေ့အကြုံတွေကသူတို့ထဲပို့ပြီးများတယ်ပေါ့ဟုတ်ပြီဒါတွေနဲ့ကျွန်တော်တို့ကချိန်ထိုးပြီးတော့မှဒီဈေးကွက်ထဲမှာကျွန်တော်တို့ဝင်ရောက်နိုင်တဲ့ပုံစံလေးတွေကိုသိနိုင်မှာဖြစ်ကျွန်တော်တို့လုပ်ငန်းကိုစတော့မယ်ဆိုလို့ရှိရင်အဲကျွန်တော်တို့ဘယ်ကိုသွားအောင်သွားရောမလို့ finance လို့ခေါ်တဲ့ဒီ finance needed ပေါ့လိုအပ်တဲ့ငွေကြေးပမာဏဒါပေမဲ့ဘယ်လောက်ရှိလဲဒီလုပ်ငန်းကြီးကိုဟိုတည်ဖို့အတွက်မတည်ဖို့အတွက်ငွေကြေးပမာဏဘယ်လောက်လိုအပ်မလဲပေါ့ကျွန်တော်ဒီလက်ရှိကျွန်တော်နမူနာပြထားတဲ့ဒီစီးပွားရေးလုပ်ငန်းမှာဆိုလို့ရှိရင်တော့အဲကျွန်တော်ခမန်းကြီးကဟိုဒေါ်ဒီသိန်းပေါင်းပေါ့နော်မြန်မာသိန်းပေါင်း1500ရှိမယ်ရှိလိမ့်မယ်ရှိရလိမ့်မယ်ပေါ့နော် 1.5 million checks တို့ကျွန်တော်ပြောရတယ်။ 3500 ရှိပြီဆိုရင်ကျွန်တော်တို့စပြီးတော့ဒီလုပ်ငန်းကြီးကိုလဲပက်လို့ရပါပြီ။ဟုတ်ပြီ။အဓိကပင်မကျွန်တော်တို့ကုန်ကြမဲ့နေရာလေးတွေကိုကျွန်တော်ဒီမှာပြထားတယ်။နံပါတ်1ဘာရှိမလဲဆိုတော့ hiring company building company အစားအဝေး900နာပြီးွားလို့ရှိရင်နောက်ပြီးတော့ hiring employees
လို့သမားကြီးငားရနာနောက်ပြီးတော့ linking and communicating skillfulness experienced expert လက်ကျွမ်းကျင်ပြီးတော့လုံးဝနံပါတ်1ကျွမ်းကျင်တယ်နံပါတ်2 experience ရှိတယ်ဆိုတော့ဟိုဒီတကယ့်ကိုအပြည့်အစုံလည်းများတယ်ကျွမ်းကျင်မှုလည်းရှိတယ်ဒီကျွမ်းကျင်ပညာရှင်ကြီးတွေကိုကျွန်တော်တို့ကချိတ်ဆက်မယ်ပြီးတော့ဆက်သွယ်မှုတွေလုပ်မယ်ဒီမှာလည်းကျွန်တော်တို့ကုမ္ပဏီစီတွေဖြစ်ပေါ်လာမယ်အဲနောက်ပြီးတော့ကားတစ်စီးရှိရမယ်ပြီးတော့ driver တစ်ယောက်ရှိရမယ်ပေါ့နောက်ပြီးတော့ marketing ကျွန်တော်တို့လုပ်မယ်ကုမ္ပဏီစီတွေလည်းကျွန်တော်တို့ရှိမယ်အဲဒါတွေနဲ့ကျွန်တော်တို့ဟိုတိဆောက်ပြီးတော့ကျွန်တော်တို့ run မယ်ဆိုလို့ရှိရင်ကျွန်တော်တို့ကုန်ကြမယ်ပတ်စံ3500ကျပ်ဖြစ်ပြီကျွန်တော်တို့ now အခန်းကဏ္ဍတစ်ခုသွားမယ်ဆိုရင်ဗာတွေ့ရမှာဆို sales channels ပေါ့ sales channels ကိုဘာကြောင့်ရေးရတာလဲတကယ့်နေရာလေးကိုကျွန်တော်တို့သိရမယ်ကျွန်တော်တို့ဒီကျွန်တော်တို့ဘက်ကနေပေးနေတဲ့ solution တွေကိုဘယ်နေရာမှာသွားပြီးတော့အလုပ်ဖြစ်နေတာလဲဘယ်နေရာနေယူမှာလဲပေါ့နော်ဘယ်နေရာမှာ sales လုပ်မှာလဲပေါ့အဲ့တော့ channel လေးတွေကျွန်တော်တို့ကြည့်ရမယ်ဥပမာကျွန်တော်နမူနာလေးပြမယ် accepting from company center ဟုတ်ပြီ company center နေပြီးတော့ကျွန်တော်တို့ဘာလုပ်လဲဆိုတော့ဟိုလာပြီးတော့ကျွန်တော်တို့ company ကိုရောက်လာတယ်မေးမြန်းတယ်ကျွန်တော်တို့လက်ခံယူလိုက်တယ်ပေါ့နော်နောက်တစ်ခုက accepting from phone calls ကျွန်တော်တို့ဖုန်းကိုတိုက်ဝင်လာတယ်ကျွန်တော်တို့ကိုမေးမြန်းတယ်ကျွန်တော်တို့ကလက်ခံပြောကြပြီးကျွန်တော်တို့ကဒါကိုလက်ခံလိုက်တဲ့ဒီနေရာမှာကျွန်တော်တို့ sales channel တွေလုပ်ထားတယ်ပြီးွားရင် accepting from ground marketing အဲပြီးွားလို့ကျွန်တော်ဘာလို့လဲဆိုတော့ accepting လက်ခံယူလိုက်တဲ့ from ground marketing ဒီပြောရမယ်ဆိုရင်မြေပြင်ဟိုဆင်းသွားပြီးတော့ပြောရမယ်ဆိုရင်ဒီလုပ်ငန်းကြီးစီကိုတိုက်သွားပြီးတော့ကျွန်တော်တို့ဝန်ထမ်းတွေကိုလွှတ်လိုက်တယ်တိုက်သွားတယ်ပြီးတော့သူတို့ဒီခါတည်းမေးမြန်းတယ်ကျွန်တော်တို့ရဲ့ company အကြောင်းကြီးရှင်းပြတယ်အဲတခါတည်းသူတို့ဟိုဒါကိုလက်ခံမလားအော်ဒီကျွန်တော်တို့ပြောတဲ့ဒီ lecture တွေသူယူမလားပြုမလားဒါတွေကိုစသဖြင့်မေးမြန်းပြီးကျွန်တော်တို့ချက်ချင်းလက်ခံလိုက်တဲ့ပုံစံမျိုးကိုဒီ accepting from ground marketing လို့ခေါ်ပါတယ်ဟုတ်ပြီဒီမှာကျွန်တော်တို့ခုဟိုကြံနေခဲ့တာလေးရှိတယ်နောက်တစ်နေရာကျွန်တော်တို့ဘယ်ကနေပြီးတော့လက်ခံယူလို့ရလဲဆိုတော့နော် accepting လုပ်မယ်ဘယ်နေရာနေ accepting လုပ်မလဲဆိုတော့ from နော်မဟို Facebook ပေါ့ Facebook ကနေပြီးတော့လည်းကျွန်တော်တို့မလုပ်မလဲဆိုတော့ကျွန်တော်တို့လက်ခံယူมาဖြစ်ပါတယ် Facebook မှာကျွန်တော်တို့ကြော်ညာထားမယ် Facebook ကနေပြီးတော့ mail လာမယ် mail လာတဲ့အခါမှာကျွန်တော်တို့ဒီအဲ့ရနေပြီးတော့มาဖြည့်ချပြီးတော့ဒီသူတို့ကမ်းလှမ်းလာတာကိုကျွန်တော်တို့ကလက်ခံပြီးတော့ဖြည့်ရှင်းပေးมาဖြစ်ပါတယ်ဟုတ်ကဲ့ဒါအော်ဒီမှာပေါ်လာပြီ accepted from Facebook ကနေပြီးတော့มาကျွန်တော်ခုမှပြောသူတို့လက်ခံရယူมาဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဘယ်ဥဆက်သွားမလဲဆိုတော့ marketing activities လို့ပြောတယ်ဟို marketing လုပ်မဲ့ကျွန်တော်တို့ရဲ့လှုပ်ဆောင်ချက်တွေကဘယ်လိုပုံသဏ္ဍာန်နေလဲဘယ်အချက်တွေကိုကျွန်တော်တို့ activities အနေနဲ့လှုပ်သွားမလဲပေါ့ဟုတ်ပြီနံပါတ်1 social media marketing လုပ်မယ်ပေါ့နော် social media မှာကျွန်တော်တို့ marketing တွေလုပ်ကြမယ်နောက်တစ်ခုက free seminar လေးတွေနော်ကျွန်တော်တို့ free seminar လေးတွေကျွန်တော်တို့ကျင်းပါမယ်ဘယ်သူမှဆိုလာပြီးနားထောင်နိုင်တယ်ဒါပြီးကျွန်တော်တို့ရဲ့ဒီဟိုပုံစံလေးပေါ့ကျွန်တော်တို့လှုပ်ဆောင်တဲ့ပုံစံလေးကျွန်တော်တို့ရှင်းလင်းမဲ့ပုံစံလေးတွေကိုကျွန်တော်တို့ free seminar အနေနဲ့ကျွန်တော်တို့နဲ့ရင်းနှီးသွားအောင်နော်ထိတွေ့မှုများသွားအောင်ကျွန်တော်တို့ကဆွဲခေါ်ယူมาဖြစ်ပါတယ်နောက်က free sample videos marketing လို့ပြောတယ်အဲကျွန်တော်တို့ဒီလိုနမူနာဗီဒီယိုကျွန်တော်တို့ဘယ်လိုလုပ်တယ်ကျွန်တော်တို့လုပ်ငန်းတွေကဘယ်လိုဆောင်ရွက်နေတယ်ဆိုတဲ့ဥစ္စာတွေကိုဗီဒီယိုအနေနဲ့ကျွန်တော်တို့ကရိုက်ပြီးတော့มาဒီ marketing ပုံစံလေးတွေကျွန်တော်တို့လုပ်မယ်ပြီးွားလို့ရှင်email တွေပို့မှာ sending email ကျွန်တော်တို့လုပ်ငန်းရှင်တွေရဲ့ email တွေရှိတယ်ဒီမှာကျွန်တော်တို့သူတို့ email လေးတွေပို့လိုက်မယ်ပို့ပြီးွားလို့ရှိရင်ကျွန်တော်တို့ကမေးမယ်အဲ့ထဲမှာကျွန်တော်တို့ဒီလိုစောင့်ရပေးပါတယ်เนาะဒီလုပ်ငန်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဗာများကူညီပေးနိုင်မယ်ဆက်သဖြင့် email တွေပို့ပြီးတော့လည်းကျွန်တော်တို့ marketing လုပ်มาဖြစ်ပါတယ်နောက်ပြီး offline marketing ပြင်ပမှာလည်း digital မှာမဟုတ်ဘူးအပြင်မှာလည်းကျွန်တော်တို့ marketing ပုံစံလေးတွေအများကြီးလဲလို့လုပ်ရတယ်အဲ့ပုံစံတွေလည်းကျွန်တော်တို့လုပ်သွားมาဖြစ်ပါတယ်နောက်တစ်ခုကတော့ focus လုပ်တယ်ပေါ့။ focus လုပ်တယ်ဆိုတာဒီအနာဂတ်မှာဟိုဘယ်လိုပုံစံရှင်ဒီ focus လုပ်တာကတော့ဒီကျွန်တော်ပြင်မှတော့ကျွန်တော်ငွေကြီးကိုပဲ focus လုပ်လိုက်တယ်ပေါ့ဒီမှာတော့အဲပထမတစ်ချက်ကတော့ဒီဝင်ငွေစီးကြောင်းပေါ့ပြောမယ်ဆိုရင်ဝင်ငွေနဲ့ဒီဘက်တစ်ချက် list of major cost ဆိုတာကထွက်ငွေပေါ့နော် revenue stream ဆိုတာကဝင်ငွေပေါ့အဲ့တော့ဝင်ငွေကဘယ်ကနေရလာနိုင်တယ်လဲဝင်ငွေစီးကြောင်းကဘယ်မှာရှိနေဘယ်နေရာတွေကနေရမလဲပေါ့ဒီဘက်မှာ major cost လို့ပြောတယ်အော်ဒီထွက်သွားနိုင်တဲ့ပတ်စံကုန်ကြတဲ့ဈေးကဘယ်နေရာတွေမှာရှိလဲဒီနှစ်ခုကျွန်တော်တို့ focus လုပ်ထားမယ်ပေါ့အဲ့တော့နံပါတ်1ကျွန်တော်တို့ဝင်ငွေစီးကြောင်းကိုကြည့်မယ်ဆိုရင် lecturing ကျွန်တော်တို့ဒီဟောပြောသင်တန်းပို့ချပြီးတော့ပတ်စံရမယ်ပြီးတော့ဒီ advertising
ကျွန်တော်ဟို sorry ဟို advising ကျွန်တော်တို့ကဘာလုပ်မလဲဆိုအကြံဉာဏ်ပေးမယ်ပြီးသွားလို့ရှိရင် making plans နောက်ခြားကုမ္ပဏီကို plan တွေဆွဲပေးမယ် plan business plan ဆွဲပေးရမလားဟို marketing plan တွေဆွဲပေးရမလား service plan တွေဆွဲပေးမယ်အဲ့ရနေပြီးတော့လဲကျွန်တော်တို့ revenue stream ယူမယ်ပြီးတော့ designing system ပြီးတော့လုပ်ငန်းတစ်ခုကျွန်တော်တို့ design ပုံစံထိုင်ပေးမယ်အဲဒီအတွက်ကျွန်တော်တို့ဒီ revenue stream တွေယူမယ်ပြီးရင် green for marketing တခြားလုပ်ငန်းရှင်တွေကသူတို့လုပ်ငန်းတွေသူတို့ကောင်းကောင်းမွန်မွန်နဲ့ run နေတဲ့အချိန်မှာ marketing တွေသူတို့ဟိုမလုပ်နိုင်ပါဘူးအဲ့တော့အဲ့ဘက်ကိုမလဲနိုင်ပါဘူးအချိန်ကမလောက်မငါဖြစ်နေလို့ပါ။အဲ့ဒီ digital ဘိုင်းနေတဲ့တို့တွေကမနှီးစက်လို့ပါဆိုပြီးတော့ပြောလိုက်ရင်ကျွန်တော်တို့ကအဲ့ဒီ digital marketing ဘိုင်းနေမှာတာဝန်ယူပြီးတော့ဆောင်ရွက်ပေးပြီးတော့ revenue stream တွေလည်းကျွန်တော်တို့ဆက်ပြီးတော့ပေါ်ထုတ်လို့ရမှာဖြစ်ပါတယ်။ဟုတ်ပြီ။နောက်ဒီဘက်မှာကျွန်တော်တို့ကြည့်မယ်ဆိုရင်ကျွန်တော်တို့ cost ပေါ့။ကုန်ကြတဲ့ဈေးကိုကြည့်မယ်ဆိုဘယ်မှာကုန်မလဲပင်မှာတော့ဒီ company စာအုပ်ကျွန်တော်တို့ငှားထားတဲ့အပေါ်မှာကုန်မယ်။ပြီးသွားရင်ကျွန်တော်တို့ဒီစီးပွားရေးလုပ်ငန်းရှင်ကြီးတွေကိုကျွန်တော်တို့ခေါ်ယူငှားရန်သုံးဆွဲကျွန်တော်တို့ပြောမယ်ဆိုလို့ရှိရင်ဒီအကူညီတောင်းထားတဲ့အဖိုးအခါတွေကုန်မယ်ပေါ့။အပြီးပါရင် depreciation လို့ပြောတဲ့အဲတဖြည်းဖြည်းပြုံးတိမှုတန်ဖိုးရှိတဲ့ဆက်ပစ္စည်းတွေကဖြည်းဖြည်းကျလာရင်ပြုံးတိလာတယ်။ဒီမှာလည်းကုန်မယ်။ပြီးပါရင် user energy once a month ကျွန်တော်တလားတလား energy တွေသုံးနေသုံးဆွဲခါတွေကုန်မယ်။ပြီး salary of employees ဝန်ထမ်းတွေရဲ့ဟိုလစာတွေလည်းကုန်ကြမှာဖြစ်ပါတယ်။ဒါကျွန်တော်တို့ဝင်ဝင်နဲ့ထွက်ငွေကိုကြိုပြီးကြည့်ထားဖို့လိုပါတယ်ပေါ့နော်။အဲ့ဒီမှာလည်းချိန်ထိုးရမယ်ပေါ့။အဲတိတိကျကျပြန်ပြီးထပ်ပြီးစဉ်းစားမယ်ဆိုရင်ဘယ်လောက်ရမလဲ။ဟိုဘက်ကဘယ်လောက်ထမ်းမလဲ။တလားမှာဘလို့ဖြစ်သွားနိုင်လဲတနေ့လုံးဆိုရင်ရောဘလို့တိုင်းတာမျိုးရှိတယ်လဲစသဖြင့်ဝင်ငွေထွက်ငွေတွေချာလေးချင်းချင်းရမှာဖြစ်ပါတယ်။ဘာကြီးနောက်တစ်ခုကကျွန်တော် milestone လို့ခေါ်တယ်ပေါ့။ milestone ဆိုတာကျွန်တော်တို့ဒီလုပ်ငန်းမှာကျွန်တော်တို့မှတ်တိုင်မှတ်ကြောက်တစ်ခုအနေနဲ့မလုပ်ခဲ့မလဲ။မလုပ်မလဲ။အဲဒါမျိုးကျွန်တော်တို့ milestone လေးတွေကျွန်တော်တို့စဉ်းစားမယ်။ဒါဟာသူများနဲ့ပြက်ပြက်သားသား क्वे ပြသွားမယ်လုပ်ငန်းရဲ့အနေထားအခြေအနေတစ်ခုရောက်သွားမယ်အရာလည်းဖြစ်ပါတယ်။အဲ့ဒါမျိုးကျွန်တော်တို့ကဗားရီလုပ်ဝယ်စီပူထားတာ we will make ငါတို့ဖန်တီးမယ် five companies and the different feed မတူ क्वे ပြတဲ့ nebel တဲ့ကကုမ္ပဏီ၅ခုကိုကျွန်တော်တို့ရွေးချယ်ပြီးတော့သူတို့တွေကို reach top 1 level in year တနည်းချင်းမှာပဲလုံးဝထိတ်တန်းတစ်နေရာရောက်သွားအောင်ကျွန်တော်တို့ဆောင်ရွက်ပေးမယ်ဒါမျိုးကျွန်တော်တို့က milestone ချမှတ်ထားမှာဖြစ်ပါတယ်နောက်ကကျွန်တော်တို့အသင်းဖွဲ့ထဲမှာရှိနေတယ်ဒီ team and keepโรสก็ขอได้อติมภเวตะคูลงเนี่ยติมเนี่ยปုံซันอดิก็ไปมาจ้อยูปုံซันเนี่ยอคันกานะบาเลยโอเคไอ้တော့ကျွန်တော်တို့တိဆောက်ထားတဲ့ပုံက CEO ရှိမယ် CEO ရဲ့အောက်မှာ GM ရှိမယ် General Manager ရှိမယ်ပြီးရင်သူ့ရဲ့အောက်မှာလုပ်ငန်းကို Business Development ဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်မယ်ဒီ Manager ရှိမယ်နောက် Operation လုပ်ငန်းတစ်ခုလုံးကြီးလေပတ်ဖို့အတွက်သူဆောင်ရွက်နေတဲ့သူတွေ Operation တွေရှိမယ်လက်တွေ့ကြကြလှုပ်ဆောင်နေတဲ့သူတွေနောက် Technology နည်းပညာဘက်မှာထိန်းချုပ်ထားတဲ့ဒီ manager ရှိမယ်ပြီးတော့ sales အယောင်ခန်းကဏ္ဍမှာတာဝန်ယူထားတဲ့ manager တွေရှိမယ်ဒီပုံစံနဲ့ကျွန်တော် key roles တွေကိုတိစောက်ထားရမှာဖြစ်ပါတယ်ကျွန်တော်တို့ partners and resources ကိုပြောတယ်ဒီကျွန်တော်တို့ ਨੇ ဟိုတွဲဆက်နေတဲ့အစုစက်တွဲနေတဲ့လူတွေကဘယ်သူလဲပေါ့နောက် resources ကျွန်တော်တို့ရဲ့ရင်းမြစ်တွေကျွန်တော်တို့ရှိမှရှိတဲ့ရင်းမြစ်တွေကဘာတွေလဲဟုတ်ပြီနံပါတ်1ကျွန်တော်ကဒီလုပ်ငန်းထဲမှာ MBA business လုပ်ငန်းနဲ့ business ဆိုတဲ့ဒီစီးပွားရေးခန်းကဏ္ဍထဲမှာပဲ MBA ဘွဲ့ရထားတယ် PhD ဘွဲ့ရထားတဲ့သူတွေနဲ့ကျွန်တော်တို့ partners လုပ်မယ်ပြီးသွားလို့ရှိရင်ဟို digital marketing ဘိုင်းမှာ expert ဖြစ်နေတဲ့သူတွေကိုကျွန်တော်တို့ချိတ်ဆက်သွားမယ်ပြီးသွားလို့ရှိရင်ဟိုတကယ့်ကိုပဲကြဲကြဲပြင်းပြင်းအဟုတုတာတွေကျွေဝရယ်ပြီးတော့လက်တွေ့လဲစမ်းနေအတွေ့အကြုံတွေနဲ့တအားများထားပါတယ်ဆိုတဲ့စီးပွားရေးလုပ်ငန်းရှင်တွေနဲ့ကျွန်တော်တို့ချိတ်ဆက်ထားမှာဖြစ်ပါတယ်အဲနောက်ဆုံးဒီမှာကျွန်တော်အနှစ်ချုပ်ကျွန်တော်ရဲ့ဒီလုပ်ငန်းကြီးတစ်ခုလုံးကိုအနှစ်ချုပ်ပြောရမယ် summary လုပ်ရမယ်အနှစ်ချုပ်ပြောပါဆိုလို့ရှိရင်တော့နံပါတ်1ကျွန်တော်တို့က we will provide companies ကျွန်တော်တို့ company ကိုဖြည့်ဆည်းပေးမယ် with all services needed for their business services through a CY လုပ်ငန်းအောင်မြင်မှုအတွက်လိုအပ်နေတဲ့ဝန်ဆောင်မှုတွေပါရှိမလဲဘယ်ခန့်ကဏ္ဍကိုလိုအပ်လဲလိုအပ်တဲ့ဟာကိုကျွန်တော်တို့ကဖြည့်ဆည်းပေးလိုက်မှာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုကကျွန်တော်တို့We don't work with the companies which don't control their qualities. ဒါပေမဲ့ကျွန်တော်ကဒီလိုမျိုးအဆသတ်ရရဆောင်ရွက်ပေးပွဲဝန်ဆောင်မှုတွေကိုလုပ်ပေးဖို့အတွက်ကျွန်တော်လုပ်ငန်းကိုဖန်တီးထားပေးမယ်။အဲကျွန်တော်အရေးအတွေးအရင်ဉာဏ်ဖြစ်နေပြောရမယ်ဆိုရင်သူတို့ရဲ့ဟို quality ကိုထိန်းချုပ်မှုမရှိတဲ့เนาะ company တွေနဲ့ကျွန်တော်တို့အလုပ်လုပ်မှာတော့မဟုတ်ပါဘူး။ကျွန်တော်တို့ကနာမည်ပြတ်ခံပြီးတော့ဟိုသူတို့ကိုယ်တိုင်တော့မှအောင်မြင်အောင်မလုပ်ချင်နေတဲ့ဟိုအရေးအတွေးကိုထိန်းချုပ်မှုမလုပ်ကျေကုမ္ပဏီတွေကိုကျွန်တော်ကသွားပြီးတော့ဘာမှသွားပြီး supply တွေလုပ်မနေတော့ပါဘူး။ဒါဒီမှာလဲကျွန်တော်တို့ဘာမှဟို
အောင်မြင်မှုလည်းရမှာမဟုတ်ပါဘူး။ဒါကြောင့်မို့ကျွန်တော်အဲ့လိုလုပ်ငန်းနေအလုပ်လုပ်မှာမဟုတ်ပါဘူး။ Okay ကျွန်တော်အခုရှင်းပြသွားတဲ့ဒီ business plan ရေးဆွဲနေဒီကဒီပုံစံလေးနဲ့တိစောက်တဲ့ပုံစံနမူနာလေးဖြစ်ပါတယ်။ဒါလည်းခုနပြောသလိုဟိုအပြင်ဘက်ကဒီ investor တွေ banker တွေအတွက်ကျွန်တော်တို့ဒီလိုမျိုးလေး outside ပုံစံပေါ့နော် outside အတွက်ပေါ့ inside အတွက်မဟုတ် outside အတွက်ကျွန်တော်တို့ရည်ရွယ်ပြီးတော့ဆွဲထားတဲ့ business plan လေးဖြစ်ပါတယ်။အားလုံးပဲဟိုကျွန်တော်ခုရှင်းပြထားတဲ့ပုံစံလေးကိုနားလည်မယ်လို့ယုံကြည်ပါတယ်။ခုလိုပဲ business plan ကောင်းကောင်းမွန်မွန်လေးကိုရေးဆွဲနိုင်ဖို့အတွက်လည်းဆူတောင်းပေးပါရစေ။ကျေးဇူးတင်ပါတယ်ခင်ဗျာ။